ပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးကတော့ပစွန်ချင်းဆက်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့ဥပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူနဲ့အနီကိုထည့်ပါမယ်ရှင်ဒီတစ်ခါတော့ကျွန်မစနွင်းမထည့်တော့ပါဘူးရှင်ဘာလို့လဲဆိုတော့ပဇွန်မှာကျွန်မအရသာနေတဲ့အခါမှာစနွင်းမှာထည့်ပြီးတော့နေထားတဲ့အတွက်ကျွန်မဒီထဲမှာစနွင်းမထည့်တော့ပါဘူးရှင်ပြီးရင်တော့ကြာလေးမှွေပေးပါမယ်ကြက်သွန်လေးတွေနည်းနည်းလေးအနက်မွေးလာပြီဆိုရင်တော့ငရုတ်သီးအစိမ့်မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့မှွေပေးပါမယ်ကြာလေးစီတက်ပေးရပါမယ်ရှင်အနံလေးမှွေးလာပြီဆိုရင်တော့ကျွန်မခရမ်းကျင်သီးတွေထည့်ပါမယ်ရှင်ခရမ်းကျင်သီးကိုစီလေးနဲ့ကြာလေးလှိမ့်ပြီးတော့အနှစ်များများရအောင်လို့အနှစ်ကလေးရအောင်ပေါ့နော်ကျမတို့ကြာလေးလှိမ့်ပြီးမှွေပေးရပါမယ်ရှင်ပြီးရင်တော့ငရုတ်သီးစိမ့်တွေထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မအရသာနယ်ထားတဲ့ပဇွန်ထည့်ပါမယ်ရှင်နှံ့အောင်မှွေပေးပါမယ်ကြာလေးလုံးပေးပါမယ်ပြီးသွားရင်တော့အရသာအတွက်ငပြားရည်ထည့်ပါမယ်အရသာကိုတော့လိုသလိုထည့်လို့ရပါတယ်ရှင်အချိုမှုတ်ထည့်ပါတယ်ပြီးရင်တော့မှွေပေးပါပြီးသွားရင်တော့ရေလေးနည်းနည်းထည့်ပြီးတော့ချက်ပေးရပါမယ်ရှင်ပဇွန်ကရေအများကြီးထည့်ပြီးချက်စရာမလိုပါဘူးဘာလို့လဲဆိုတော့ပဇွန်ကနူးလွယ်တဲ့အတွက်ကြောင့်ရေကိုနည်းနည်းပဲထည့်ချက်ရပါတယ်ရှင်ပြီးရင်တော့နှံ့အောင်မှွေပေးပါမယ်ရှင်ဟုတ်ကဲ့ရေလေးခမ်းပြီးတော့စီလေးပြန်လာပြီဆိုရင်တော့အလွန်ကောင်းမွန်တဲ့အရသာရှိတဲ့ပဇွန်ချင်းဆက်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်